ကျွန်တော်ရဲ့အကိုတွေကျွန်တော်ရဲ့အမတွေ CDM တွေ PDL လေးတွေတိုင်းသားလက်နက်ကန်တွေယုံမှတ်လို့ပုံအပ်ရင်အားလုံးပြောင်းသွားလိမ့်မယ်ပြည်သာတတ်20ရှိပြီတို့နော်ဒေါ်လာ1988တွေကကျွန်တော်တို့အခုချိန်ထိ34နှစ်ရှိပြီတို့35နှစ်ရှိပြီတို့ပေါက်ပြရလျှောက်ပြောနေတဲ့လူတွေနော်ပြည်သာတတ်ကနှစ်ပေါင်း20 30အကျိုးရင်းမပြတ်သေးဘူးကောင်းကောင်းပြုစုပြေးပါမယ်အဲဆွဲသွားပါလိမ့်မယ်ဟောစိတ်ချပါဒေါ်လာကြီးကအောင်ပါပါဟိုဘာနေကုန်2023ကိုလားအဲ့လိုဒီပေါက်ရချောက်ပေါ်တာယုံတဲ့လူတွေကယုံတယ်မှန်လားပေါ့ဗျာမှန်လားပေါ့ဦးစာမဲဆွေကစံပြပုံကိုကြီးတကြသူ့ဘုံမှာကျွန်တော်စကားပြောတယ်ဆိုကျွန်တော်တို့မှာစကားပြောတဲ့နေ့ရှိတယ်ဦးငါမဲဆွေသူကသူ့ရဲ့ပြည့်ညတ်တော်ရတတ်တတ်ပါဆိုတဲ့စကားရှိတယ်နော်မြန်မာစကားပုံရှိတယ်ဒါမြန်မာစကားပုံဆိုတဲ့ပြင်ကြမ်းတော့เนาะဘယ်လိုခေါ်လဲမြန်မာလိပိုးတွေပြောတဲ့စကားရှိတယ်ပဲเนาะဇဘူဒီပါလက်ရတောင်ကျောဩဘာနမိထုံးဆိုတဲ့စကားရှိတယ်အဲလက်ရတောင်ကျောဆိုတဲ့မြန်မာကျွန်တော်တို့ကတောင်ကျွန်းသူတွေတောင်ကျွန်းသားတွေလို့ဆိုရတယ်เนาะဒါပြင်နေကြပြောတာအဲတော့ဩဘာနမိတွေထုံးတာနမိတပေါင်းတွေထုံးတာဦးငါမဲဆွေဦးငါမဲဆွေဆိုတော့ဦးငါမဲဆွေကိုစကားပြောရင်ဘယ်လိုပြောရမလဲကျွန်တော်ငါဖမ်းလို့ဖမ်းတာငါကသူကအများကြီးဆိုလို့ရှိရင်ပိုက်ကွန်နဲ့ဖမ်းတာတကောင်နဲ့ဆိုလို့ရှိရင်မြားပြီးဖမ်းရတာเนาะအဲ့မြားပြီးတော့ဒီကောင်လေးဖမ်းတဲ့ခါကျရင်အဲ့ငါးကိုသူကငါးထဲမှာငါးအကြီးနိုင်ငံကြီးနားလေတဲ့လူဖြစ်တယ်ကျွန်တော်တို့ထက်အသက်ကုန်သက်ကကြီးတဲ့လူဖြစ်တယ်အဲ့လိုကြီးတဲ့လူဖြစ်တော့သူရဲ့စိတ်နေစရာကိုဖမ်းတာကိုကျွန်တော်ပြောတာနော်သူရဲ့ကုန်သက်ခါကိုဖမ်းတာမဟုတ်ဘူးအဲ့လိုဖမ်းတဲ့ခါကျတော့ငါးကိုငမားနဲ့ဖမ်းတာငမားစိတ်နဲ့မိသွားပြီဆိုရင်ငါးကိုဘာဖြစ်လို့အဲ့ကျိုးကိုတေးလျှော့လို့တာရေထဲမှာနေတဲ့ငါးကိုလက်ပန်းကြအောင်သူ့မှာရေရက်တွေရှိတယ်အဲ့လက်ပန်းချသွားအောင်လို့အတွက်ကိုကျွန်တော်တို့ကငါးကိုတက်လုံဖောက်သွားအောင်လုပ်တာ။အများကြီးနဲ့ဆွဲတယ်။သူနည်းနည်းနာလာဆိုခုဆွဲတယ်ပါလာတယ်။နည်းနည်းလေးအားဆိုင်ပေးတယ်။သူနည်းနည်းနာသွားတယ်။ကျိုးကိုအသံဝင်ပြက်လွတ်ပေးတယ်။အားလုံးရှော့ပေးတယ်။ပြေးချင်တော့ပြေးဆိုပြေးခန့်နေတာ။ပြေးလေးလို့ဆိုမှ तू ကကျိုးတစ်ဆုံးပြေးသွားပြီ။တော်တော်လေးပြေးသွားကျွန်တော်လည်းမောသွားပြီနဲ့ပြန်ဆွဲတယ်။နာလို့ရှိရင်တက်ထပ်ပြေးတယ်ထပ်လွတ်ပေးတယ်။ပြေးလေးဆွဲလေးပြေးလေးဆွဲရငါးကနာလို့လွတ်ပေးလွတ်ပေးတယ်။အဲ့ကြီးကြီးကိုတက်ဖြေးပြေးတယ်။နောက်ဆုံးတော့တဖားတို့ထုခါနဲ့နွားတကောင်ကဆွဲတဲ့နေရာပါလာလိုမျိုးတော့နရွက်ကိုအများကြီးနဲ့ဖောက်ပြီးဆွဲတဲ့ဝက်တကောင်ကကိုဆွဲတဲ့နားကိုပါလာတယ်လို့ပုံစံမျိုးငါကနောက်ဆုံးတော့မောပြီးတော့တက်လို့ဖောက်ပြီးတော့ခြေထဲမှာနေတဲ့ငါမောပြီးတော့ပါလာတာအဲအဲ့တိုင်းဖြစ်သွားလို့ငါမဲဆွေကသူကငင်းငယ်လိုချင်တယ်ငင်းငယ်လိုချင်ဆိုအမေစုကိုသုံးချတာသူကတော့ငင်းငယ်ချမ်းနဲ့သုံးချတာခွက်ခေါက်ပြီးသုံးချတာမဟုတ်ဘူးအမေစုထွက်လာလို့ရှိရင်လွတ်မြောက်မလားလွတ်မြောက်လာလို့ရှိရင်အိုပီဒီအရေးတွေကိုကဲတင်ပေးနိုင်မလားဆိုတော့ဆန္ဒနဲ့စေတနာနဲ့သူလုပ်တာဒါကြောင့်ဦးငါမဲဆွေနဲ့ကျွန်တော်စကားပြောတဲ့ခါကျတော့ကျင်ဦးငါမဲဆွေဘောမှာကျွန်တော်စေတနာထားပြီးတော့တချို့ဟာဆိုရင်သူပြောချင်တာပြောဆိုလွတ်ပေးတယ်တခါလေးမှသူပြောခဲ့တဲ့စကားအမှားလေးကိုထောက်ပြီးတော့ကျွန်တော်ပြန်ဆွဲတယ်ကျွန်တော်ကဆွဲလို့ရှိရင်ဘရောမှလွတ်သွားအောင်လုပ်တာမဟုတ်ဘူးဘရောမှလွတ်မခံဘူးစကားလုံးတစ်လုံးနဲ့ကျွန်တော်တို့ကဒီကျိုးနဲ့ဒီဒရဝါနဲ့တန်တဲ့ကျိုးကိုပဲကျွန်တော်လုပ်တာမတန်တဲ့ကျိုးနဲ့ကျွန်တော်မလုပ်ဘူးအဲ့ဒါကျွန်တော်တို့ရဲ့စကားပြောတဲ့နေ့ပဲဒါပေမဲ့စကားပြောတဲ့နေ့ဆိုတော့လူတယောက်ကိုကုတ်ကတ်တတ်ပြီးတော့စကားနဲ့ပဲနိုင်ယူတာမဟုတ်ကျွန်တော်တို့ကစေတနာနဲ့နိုင်ယူတာလူတွေပေါ်မှာရုံမာတဲ့စိတ်ထားတာမဟုတ်ထပ်ပြီးပြောမယ်စကားလုံးနဲ့နိုင်ယူတယ်လို့လူတွေကထင်နေမယ်ဒါပေမဲ့ကျွန်တော်တို့ကစကားလုံးနဲ့နိုင်ယူတာမဟုတ်စေတနာနဲ့နိုင်ယူတာဖြစ်တယ်ကိုထားတဲ့စေတနာဟာလူတွေပေါ်မှာဦးငါမဲဆွေပေါ်မှာဒီနေ့ချိန်ထိကျွန်တော်စော်ကားဖို့တော့စိတ်ကူးလည်းမရှိကျွန်တော်អော်ကယ်ဘူးတယ်သူစကားပြောပေါ်တဲ့အချိန်မှာသူ့ရဲ့သားအတွက်လားသမီးအတွက်လားမသိဘူး။သေဥဆောင်တင်တန်းတက်ဖို့တော့ဟိုဘက်ကတင်တန်းကဆရာမလားလက်ခံတဲ့လူလားမသိဘူးနော်။ဒီမှာစကားပြောနေတော့ကျွန်တော်ကြားသွားလို့ကျွန်တော်သေဥဆောင်လိုက်တာ။အမေစုကိုသုံးမချပါနဲ့ဗျာ။အမေစုကိုမလုပ်ကြပါနဲ့။ကျွန်တော်ရက်ဆက်တယ်ဆိုတော့ကျွန်တော်သေဥဆောင်ပြလိုက်တယ်။အဲ့အချိန်မှာ Academy Shop ပဲနော်။သူပြောတယ်သူပြောတာ Academy Shop ပဲ။ဒါကဘာကြောင့်လဲဆိုတော့ဦးငါမဲစုကိုကျွန်တော်သေဥဆောင်ပြတယ်လို့ပြောတာမျိုးကျွန်တော်ရဲ့ပေးသက်ဦးငါမဲစုရဲ့ပေးသက်သူဒီဖို့သူ့ကိုနားထောင်နေတဲ့တစ်ဖက်ချမ်းမှာရှိနေတဲ့ဒီသေဥဆောင်ကနီးပြလာတင်တန်းမှုလားပါလားမသိတော့အဲ့ဒီမိန်းကလေးပါကြားတော့အောင်လို့ကျွန်တော်လုပ်လိုက်တယ်ဒါကျွန်တော်တို့ရဲ့ view ပါပဲလေဒါလေးပြောပါနော်အဲကြောင့်ကျွန်တော်ကဘုံငါမဲဆွေပေါ်မှာကျွန်တော်တို့ကစေတနာနဲ့ဖမ်းတာကျွန်တော်လွန်ခဲ့တဲ့2021ခုနှစ်ကနေတည်းက2020တည်းကပြောထားပြီးသားကျွန်တော်စကားတွေ2019 2019 2018ကျွန်တော်စကားပြောခဲ့ဘူးတယ်နော်ဟိုကျွန်တော်ရဲ့ like တွေကိုမကြည့်ရဘူးတော့တော်တော်ကြည့်ပါလားလို့ share ကြည့်ပါလားကျွန်တော်မပြောဘူးကျွန်တော်ရဲ့ like ကိုနားထောင်လို့အကိုမလို့ထမင်းမဆောက်
ကိုလုတ်ကိုကိုလုံးထမင်းစားရမယ်ကျွန်တော်ထပ်မိဘကိုပို့ပြီးတံပိုးထားရမယ်ဒါပေမဲ့ကျွန်တော်လိုက်ကိုအချိန်ကုန်ခံပြီးတော့မှကြော်ပြီးတော့ပဲជីជីခွပြီးတော့ပဲជីជីជីသွားတဲ့လူတွေကိုအကျိုးရှိဖို့အတွက်ကိုကျွန်တော်ကစေတနာနဲ့စကားပြောတာအဲ့ထဲမှာကျွန်တော်ထားပြီးတဲ့စေတနာပဲအဲကျွန်တော်မြစ်တာတရားပဲအဲជីတဲ့လူတွေကဘာလို့ဆိုတော့ကိုသူတို့ဆိုပြဟိုလူတယောက်ကိုကျွန်တော်လိုက်ဆုံးသတ်ပါစကားနဲ့အနိုင်ယူလိုက်မယ်ထင်ထားတယ်ဟိုစကားနဲ့ချုပ်လိုက်မယ်လို့ထင်ထားတယ်ကျွန်တော်အဆုံးသတ်တော့ကျွန်တော်နှုတ်ပေးလိုက်တယ်လူတွေကိုအေးရှိပဲညီကိုမောင်နှမလိုပဲတကယ်ချင်းလိုပဲဟေးဟေးဟာဟာနဲ့ဟိုပျော်ပျော်ရွှင်နေပဲနှုတ်ပေးလိုက်တယ်။အောက်ထဲမှာအားလုံးအားများနဲ့ညီကိုမောင်နှမရှိလိမ့်မယ်။ဟာကိုသူတို့ဆိုပြဟိုနှုတ်ပေးလိုက်ပြန်ပြီ။ကိုသူတို့ကနှုတ်ပေးလိုက်တယ်။ဘာဖြစ်လို့ကျွန်တော်နှုတ်ပေးရဒီလူတွေကိုစကလုံးနဲ့ချုပ်ပြီးတော့လူတယောက်ကိုကျွန်တော်အနိုင်ပါကြောင်ယူမှာသူ့ရဲ့ရှင်နဲ့မှာမေတ္တာစိတ်တွေပွားသွားအောင်လို့ကျွန်တော်ကမှရှိတယ်မေတ္တာတွေမျှပေးလိုက်တာပေါ့။ကျွန်တော်စေတနာတွေမျှပေးလိုက်တယ်ရိုးသားဖို့လိုအပ်တယ်ဖြောင်းပတ်ဖို့လိုအပ်တယ်ရိုးသားခြင်းမရှိပဲနဲ့ဖြောင်းပတ်ခြင်းမရှိရင်တခိုးပဲဖွဲ့ပဲဗျာတခိုးတွေဖွဲ့တာမှကျွန်တော်လည်းတခိုးအပေါ်လိုလည်းတခိုးအင်ဂျီလည်းတခိုးပဲဖြစ်နေတယ်တခိုးတော့တခိုးပဲဒါပေမဲ့တယောက်နဲ့တယောက်လိန်ကောက်တဲ့တခိုးဆိုလို့ရှိရင်အဲ့ဒီဖွဲ့ကြီးမြဲပါမယ်အခုခွက်ခေါက်တဲ့သရောင်းသားတွေအကုန်လုံးကမမြဲဘူးအားလုံးကခွက်ခေါက်ကိုတော့စားကြတာပဲ PDF ပတာတွေကိုချပြစားတယ်ဟုတ်စီရီယန်တွေဘွားပြတာတွေကိုချပြပြီးတော့မှအလူခံစားတယ်ဒါသူတို့ရဲ့စီသွားရေးပဲဒါပေမဲ့အချင်းချင်းခွတ်ဆောင်ခောက်တာမရှင်တွေခိုးတယ်ဟိုစီရီယန်တွေကိုခိုးတယ်နော်စီရီယန်တွေရဲ့ကပ်ပြားတွေကိုယူပြီးတော့စီရီယန်တွေကိုဗာပြောလဲဆိုလို့ချင်းခင်ဗျားရဲ့ကပ်ပြားကစီရီယန်နံပါတ်ကြထားပြီဖြစ်တယ်ဒါကြောင့်လို့တခြားဖိုးဖွားတွေကိုလှုပ်ဖို့တော့ကွာကက်လေးပြပေးပါတကယ်လို့လူကရလို့ရှိရင်တော့ပေးပါမလို့တော့မပေးဘူးလိန်နေကောက်တယ်အဲ့ဒါစီရီယန်တွေဘွားပြတ်သွားတာအဲ့ဒီမှာအဲ့ဒါအမှန်တရားတွေနော်ကျွန်တော်ကမျက်လုံးနဲ့လည်းမြင်ထားတယ်အဲဒီလောကထဲမှာလည်းကျွန်တော်နေခဲ့ဦးတယ်နေခဲ့ဦးတယ်ဆိုတာက CDN တွေအတွက်အလူခံနေတဲ့ဟာလေတော့ CDN တွေအတွက်ဒုက္ခနေတဲ့ထဲမှာ CDN တွေအတွက်ပတ်စံမရလောက်အလူခံပြီးလို့ရှိရင်တို့ကပေးပါမယ်ဟိုလူကိုလူရေးလို့ပါဒီလူလူကြမ်းမရအောင်ဒါတွေကိုသိထားလို့ကျွန်တော်သိတယ်ဒါကြောင့်မရိုးသားတဲ့သူတွေနဲ့ဖွဲ့စည်းထားတာအယုံကြည်မှရှိတဲ့ဝန်ကြီးဆိုတဲ့လူတွေအမျိုးသားညီညွတ်ရေးအစိုးရပြောတော့တာအမျိုးသားညီညွတ်ရေးမငြိမ်ရကြအောင်တယောက်ကိုတယောက်တလန်လုပ်တယ်ဇုံးမိတယ်မှာပြောတယ်စကားတွေဖောင်းဖြစ်တယ်အဲ့ဒီစကားတွေကိုပြန်ဖြေရှင်းရတယ်တစ်ခုပေါ်မှာတစ်ခုထပ်ပြီးတော့ကအမှုတွေပတ်နေပတ်နေတော့သူတို့လူမဆူရဲတော့အဲ့လိုဖြစ်သွားတဲ့ခါကျသူတို့မပြောရဲတော့တော့ဇုံးမိတယ်မှာလည်းမပြောရဲတော့ခိုးကြောင်ခိုးရလည်းမပြောရဲတော့ဒီတော့ဘာတွေဖြစ်လာလဲဆိုတော့လူမသုံးတော့တဲ့ပြည်စာမှရှိလို့ပဲပဲဘယ်ချိန်မှာဖျားပွဲရှိမလဲဘယ်ချိန်မှာဆန္ဒပွဲစီရှိမလဲဘယ်မှာအမြန်အပွဲတော်တွေရှိမလဲဆိုတော့ကြည်နေတာကြည်နေပြီးတော့မှဘယ်ဖာကောင်းကလာကောင်းလဲဆိုတော့စောင့်နေမီဒီယာကလာခေါ်လို့ရှိရင်ဦးကြီးခွတ်ခေါက်သွားမှတယောက်ပါသွားပြန်ပြီအဲအင်ဂျီဝန်ကြီးတယောက်ကိုဘယ်မီဒီယာကသတင်းမေးပါတယ်လို့ဘယ်အဖွဲ့ကနေတော့မှအင်တာဗျူးပါတယ်လို့အဲ့မှာတိတ်မပါသေးမပါနဲ့ပေါက်တက်ခရရပြောပြီးအင်ဂျီဝန်ကြီးနေနော်ဟိုပြောတာပုံမြင်တွေကလည်းဖြစ်နေတာပေါ့ပုံမြင်တွေကလို့ဆိုတာကတာရကလေးကြွပြတာနော်ဥပမာလေးနဲ့အင်ဂျီဝန်ကြီးတွေသူတို့ပေးတဲ့ဂရီးကလာတယ်ပြေစာလာခေါ်တဲ့လူကိုနော်လာပြီးတော့ပတ်စံပေးတဲ့ဝေဝေတဲ့လူကိုဘာပြောလဲဆိုတာကျမကပြေစာတက်တန်းနှစ်ပေါင်း20ကျော်လောက်ရှိပါပြီ30ကျော်လောက်ရှိပါပြီပြေစာလောက်လာတာစိတ်တန်းကျထုတ်ပေးပါမယ်အင်ဂျီတွေပြောတဲ့စကားနော်ထုတ်ပေးပါမယ်အခုချိန်ထိအပြူရေမပြတ်သေးပါဘူးဆိုတဲ့စကားလာသေးတယ်ပြေစာလောက်လာတာကနှစ်ပေါင်း20ကျော်လောက်ရှိနေပါပြီအခုချိန်ထိအပြူရေမပြတ်သေးပါဘူးကောင်းကောင်းပြုစုပေးပါမယ်ငွေလေးတာပို့ပေးပါခွက်လေးခောက်တာခွက်ခောက်တာခွက်ခောက်တဲ့အတန်တွေကလှတယ်နော်စကားပြောဆိုတွေကအဲ့လိုပုံစံမျိုးချိုးတာပြေစာလောက်တာကဖြစ်နေတယ်နော်ဘဒုကောင်မဒီလောက်တွေမချစ်ဘူးပါဘူးလို့ပြောတာလားအဲအခုလည်းပဲအင်ဂျီခွက်ခောက်ဆောင်တာတွေနဲ့ဘယ်တော့ကမှမရှိဘူးတဲ့တော်လိုင်းကြီးကိုလှုပ်နေတာဖြစ်တယ်ပြည်သူတွေပါတဲ့တော်လိုင်းကြီးကိုလှုပ်တာဖြစ်တယ်ပြည်သူအားနဲ့ကျွန်တော်တို့ကနိုင်ပါပါအဲစီရီယန်တွေရဲ့ကျွန်တော်တို့ရဲ့ဆွဲကြီးကြီး၅ခုထဲမှာအခုဆွဲကြီး၅ခုဆိုတဲ့စကားလည်းသူမပြောတော့ဆွေကြီး၅ခုထဲမှာစီရီယန်ဆွေကြီးကအပြောင်ပြောင်ဆုံးဖြစ်တယ်ပြည်သူရင်ွယ်ခုလုံးနဲ့အစီအစဉ်ကလည်းကောင်းတယ်အောင်မြင်နေပါပြီ။ဘာကြီးပေါက်ရလျှောက်တော်လို့တော်မှမသိဘူး။အင်ဂျီရလူတွေအင်ဂျီရလူတွေအင်ဂျီကအဲ့လိုဖြစ်နေတာနော်။ကျမရဲ့ပြည်စာလုံတက်ကအင်ဂျီအင်ဂျီပြောတာနော်။လုံတက်ကနှစ်ပေါင်း20ရှိပါပြီ။အခုချိန်ဒီအပြိုရေမပြတ်သေးဘူးဆိုတော့အဲ့ဒါတွေကိုယုံတဲ့လူတွေကယုံတာပုံအပ်တာပုံအပ်တာနော်။သူတို့ကိုဝန်ဆောင်မှုတွေပြီးတော့မှာပဲငါတို့အင်ဂျီကပြန်လာတော့ချမ်းသာတော့မှာပဲเนาะအပြူစင်နဲ့ရတော့မှာပဲဆိုတော့အဲ့လိုပုံစံမျိုးပြန်เนาะဒီလိုပုံစံမျိုးတွေပြန်
ဒါကြောင့်အယူခွက်ကောက်သွားမလေးကနိုင်ငံရေးနောင်မီလေးနာနိုင်ငံရေးဖယ်ဆော့နေတာကျွန်တော်ရဲ့အကိုတွေကျွန်တော်ရဲ့အမတွေ CDM တွေ PDL တွေတိုင်းသားလက်နက်ကန်တွေယုံမှတ်လို့ပုံအပ်ရင်အားလုံးပြောင်းသွားလိမ့်မယ်ပြည်တစားတက်တန်း20ရှိပြီလို့နော်တော်လာ1988တည်းကကျွန်တော်တို့ခုချိန်ထိ34နှစ်ရှိပြီလို့35နှစ်ရှိပြီလို့တောက်ပြလျှောက်ပြောနေတဲ့လူတွေနော်ပြည်တစားတက်တန်းကနှစ်ပေါင်း20 30အကျိုးရင်မပြတ်သေးဘူးကောင်းကောင်းပြုစုပြေးပါမယ်အဲဆွဲသွားပါလိမ့်မယ်ဟိုစိတ်ချပါတော်လိုက်ကြီးကအောင်ပါပါဟိုဘာနေကုန်2023ခုလားအဲ့လူတွေပေါက်ရချောက်ပေါ်တာယုံတဲ့လူတွေကယုံတယ်နော်ကျွန်တော်တော့အောင်သူပြောလာရင်ယုံကြည်စွာစိတ်ကထင်ဆိုတဲ့တခြင်းလေးကိုနော်မြန်မာချင်းတောင်ထဆူပြအောင်လို့ပြင်ပြောတော့လည်းမလာကြပါဘူးဘလို့တွေဖြစ်ရတာဟမ်အဲ့ဒါကြောင့်ကျွန်တော်ပြောတာပေါ့အမေရိကန်နိုင်ငံထဲမှာအော်ဂျေဟိတ်ကျလောက်တဲ့လူတွေຫນွေဥဒေါ်လာရေးຫນွေဥဒေါ်လာရေးຫນွေဥရာပုံဝင်ဒီ2023နှစ်မှာຫນွေဥဒေါ်လာရေးဈေးရောက်ပွေတော့ဗနက်ပွဲများမြင်လေးကြသေးလေဗျာနော်ထင်းထင်းရှားရှားကြီးအမြင်နဲ့အမေစုသားသမီးတွေရှိရင်ကျွန်တော်ထပ်ပြောပြပါနော်အမေသားသမီးတွေအမေသားသမီးတွေအမေစုရဲ့သားသမီးတွေ2023နှစ်မှာရောင်းသတို့ဆော့နော်ဒါမှမဟုတ်ရဲ့အကိုကြီးသတို့ဆော့ညီလေးသတို့ဆော့ဆဲပြီးတော့ပြောလဲရပါတယ်နော်ဟိုငါတို့ AMG ဝန်ကြီးတွေက2023မှာအမေရိကန်နိုင်ငံထဲမှာဝါရှင်တန် DC မှာရုံးခန်းကြီးလေးစိုက်ပေးပြီးဖြစ်တဲ့အတွက်ကြောင့်ຫນွေဥဒေါ်လာကြီးဈေးရောင်းပွဲတော်ကြီးဘလောက်လောက်ထိကျင်းပလိုက်တော့ချပြပြီပြန်နော်ကြည့်ကြည့်တော့ကြည့်တော့တိလဲတိကြည့်တော့ပါကျွန်တော်ပြောတယ်ကျွန်တော်မျိုးဘာတော့မရှိဘူးနော်ကျွန်တော်မျိုးဘာတော့မရှိဘူးဟောကျဲကျင်မလို့ဟောလောကရဲ့နှစ်ပတ်ကျော်လာနေကျွန်တော်တော့တော့ဟိုရှာချပါတစ်ခုတွေ့တယ်ပြန်နော်အမေစုတွေ့ဆိုတော့ဘာလဲဆန္ဒနေသွားပြတော့ကျွန်တော်သွားမိတဲ့အေဂျင့်ရဲ့တွေ့တလာကောင်းတဲ့နဲ့ကျွန်တော်ဆွေးနွေးပေးပါလားဆိုမှဒီနေ့ရုပ်ကျွန်တော်ညီကိုဟောလာနော်ဒီအဲ့လိုမျိုးတွေမရေးနဲ့မကောင်းအဲ့တော့ဘာလို့တော့တဲ့နော်အမေရိကန်နိုင်ငံထဲမှာမရှိတော့ဘူးကျွန်တော်ပြောခဲ့ပြီး waste time with dollar ဆက်ကြည့်လို့မလို့ရေးတော့ဘူးကျွန်တော်2022ခုနှစ်အစောပိုင်းတည်းကကျွန်တော်ချပြပေးတာ AOG ဆိုတာမရှိတော့ဘူး AOG ကိုမွေးဖွားပေးတဲ့သူတွေက AOG ကိုပြန်တိုက်နေပြီဒီစကလုံးကိုကျွန်တော်ခဏခဏပြောဦးတယ်နော်AOG ကိုမွေးဖွားပေးတဲ့သူတွေက AOG ကိုပြန်တိုက်နေပြီအချင်းချင်းပြန်ချနေပြီဒါပေမဲ့မြန်မာလူမျိုးတွေပဲဖြစ်တယ်ဆိုတဲ့အသိနဲ့2020တခုနဲ့ကုန်နဲ့2022ခုနဲ့စကန်ဒီမှာကျွန်တော်ပြောခဲ့တယ်လာရကျွန်တော်ဗစင်ညာနေဖို့ကကျွန်တော်ခင်ဗျားတို့တင်ထားတာအခုချိန်ဒီကျွန်တော်ဖုန်းပါတယ်မှာနော်ဒီကနေ့အဝေးရပြတယ်မှာကျွန်တော်ရှပြမှာအတင်းဆိုတဲ့ခလုတ်ကအခုချိန်ဒီပေါ်နေတော့မှာအဲ့မှာကြည့်လေကျွန်တော်ရဲ့ live ရှိတယ်အောက်မှာအတင်းဆိုတာပေါ်နေလာရောက်တဲ့လူတွေနော်အဲ့ဒါလေးကိုကြားသွားရင်ကျွန်တော်ခင်ဗျားကို comment ရေးခွင့်မပြုတော့လို့ပြောထားတယ်လာရောက်ဟိုတဲ့အကောင့်ပါရှင်နော်အဲ့ဒါကျွန်တော်ကခရီးပေးထားတဲ့အချိန်မှာကျွန်တော်ကတည်နေတာဒီဥစ္စာကိုကျွန်တော်ကချမပြစ်လိုက်ဆက်ထားလို့တယောက်ကလာပြီးတော့အကောင့်လာအဲ့တော့ကျွန်တော်ဖြစ်လိုက်မယ်ကျွန်တော်တခုကျွန်တော်လူတွေကိုမကျင့်ကျင်းဘူးညာနော်မကျင့်ကျင်းဘူးဒီကနေ့သတင်းကျလာပြီမှာအမေစုအတွက်ကုသကောင်းမှုတွေလုပ်ပြီးနော်စကားရေးပါလေကျွန်တော်လာရောက်ဆိုတော့ကျွန်တော်မက်ဆေ့ချ်နေချမယ်နော်ကျွန်တော်မက်ဆေ့ချ်နေစာရေးပြီးတော့လာရောက်ပြတော့ရှားကြည့်ရမယ်ကျွန်တော်ကိုစကားလာပြီးတော့ဟိုအချိန်ဖြုန်းတရားကိုကျွန်တော်သဘောပေါက်တယ်နော်ဒါပေမဲ့ဟိုကျွန်တော်ကိုဘယ်လိုပဲအချိန်ဖြုန်းမို့ဟိုယောက်ျားပိသားဖို့တော့ကိုကျွန်တော်ပြောသိချင်တာယောက်ျားပိသားသိချင်တာပေါ့ကျွန်တော်ကွန်မန်ထဲမှာသွားရှာမယ်နည်းနည်းလေးကြာကြာလေးမှာဒါပေမဲ့ဘယ်လိုပဲဖြစ်ကျွန်တော်ပြန်ရှာမယ်ကွန်မန်ထဲကလည်းရှာလို့ရအောင်ကျွန်တော်ရှာကြည့်မယ်နော်ရလို့ရှိရင်ကျွန်တော်နှစ်ပြုပေးမယ်ကျွန်တော်ခင်ဗျားမက်ဆေ့ချ်နဲ့စာပို့ပေးမယ်ခင်ဗျားလာပါဖို့ဆိုရင်ကျွန်တော်ပို့ပေးမယ်ဒီထဲကျွန်တော်အတင်းဆိုတဲ့ဟာခုချိန်ထိပေါ်နေတော့မှကျွန်တော်တက်ပုံရိုက်ပြတာမဟုတ်ကျွန်တော်ရဲ့ခုနေ့ကနေပေါ်နော်
ဆေးမရှိတဲ့ဗျာတော့ကျွန်တော်လာရအောင်ကျွန်တော်ရှာကြည့်နေတာရှာကြည့်လို့ရမယ်ဆိုလို့ရှိရင်ကျွန်တော်ဟိုယူမယ်ကျွန်တော်ရှာဖို့ပေးမယ်ခင်ဗျာကျွန်တော်ရှာဖို့တော့ခက်ခဲနေလို့ပြောပြမယ်ဒီမှာ노디리가많이떼었네ကျွန်တော်အသေးပုံလေးသုံးပုံပို့လိမ့်မယ်နော်အသေးပုံလေးသုံးပုံပို့လိမ့်မယ်အမလာရောက်ခရဲအကောင့်ပိုင်ရင်အခုစာဝင်ဖွဲ့ယူတော့ကျွန်တော်ဒီမှာ Messenger နေစကားပို့လို့ရတယ်စားဖို့ထားတယ်နော်ကျွန်တော်စားဖို့ထားတယ်ဒါကြောင့်ကွန်မန်းထပ်ပြီးပြောပါလားစာပူထားတယ်လို့ကျွန်တော်ပြောထားတယ်နော်ကွန်မန့်ထပ်မေးတော့လား။ဒါကြောင့်ကျွန်တော်စာပူထားတယ်ကွန်မန့်ထပ်မေးတော့လား။ထပ်ပြီးတော့ဖုန်းခေါ်မယ်လို့ပြောလိုက်ပါ။ကျွန်တော်ရဲ့ဖုန်းမျက်နှာပြင်ကိုမဲပြီးတော့ကျွန်တော်ဖြတ်ပြမယ်နော်။ခင်ဗျားကိုကျွန်တော်တို့ကကျွန်တော်တို့စကားပြောရင်တီတယ်ဂရိတီတယ်လို့ပြောထားတယ်။ကျွန်တော်ရဲ့ဖုန်းကိုဒီစကရင်ကိုဟိုမနေပိတ်လိုက်ပြီတော့နော်။စကရင်ကိုပိတ်လိုက်ပိတ်တဲ့ချိန်မှာဒီအပေါ်မှာအဒဲဆိုတာထပ်ပြီးပေါ်နေတယ်မြန်။အဒဲဆိုတာပေါ်နေတယ်။အခုချိန်ထိပေါ်နေတော့မှနော်။အဲ့ဒါခင်ဗျားကိုကျွန်တော်ပြောထားတဲ့ဂရီတိုင်းပဲပြုတ်မကြမချင်းကျွန်တော်တန်းထားပေးတာ။ကျွန်တော်ကစကားတည်တဲ့လူတွေဖြစ်တယ်။အဲ့တော့ယောက်ျားမပေးတာပဲနဲ့မြန်မာလူမျိုးချင်းကိုရန်တိုက်ဖို့အတွက်ပဲလုပ်မယ်ဆိုရင်ခင်ဗျားဘယ်တော့မှယောက်ျားပေးတာမှမဟုတ်တော့ဘူး။နော်ခေးပဲကစားနေနေအချိန်တွေပဲဖြုံးနေနေယောက်ျားပေးတာဖို့လိုအပ်တယ်။ကျွန်တော်ဒီစကရင်ကိုမှကျွန်တော်ပြမယ်နော်ဒါဖုန်းကိုတန်းပြတော့ကစကရင်ကိုတိုင်းအောက်ထားတာအပေါ်မှာလိုင်းအောင်ပြတဲ့ဟာအပေါ်မှာအတင်းလုံနေတော့မယ်ကျွန်တော်ကင်မရာကိုကျွန်တော်ပြောင်းပြန်ပြန်တော့ဖုန်းကိုပြောင်းပြန်ပြန်ထောင်ပြမယ်ဒီတိုင်းပဲပေါ်နေမှာဒါကျွန်တော်တင်ပေးထားလို့ပြောတာရုပ်မာတဲ့စိတ်တဲ့အောက်တန်းကျတဲ့စိတ်တဲ့ဆိုတော့ကောင်းတာမဟုတ်ဘူးယောက်ျားပြသားဖို့တော့ကိုဒီလိုင်းပေါ်မှာတက်ပြီးတော့ပဲဖြစ်ဖြစ် TikTok ပေါ်မှာဖြစ်ဖြစ်မိန်းကလေးတွေကစဆဲတဲ့လူဆဲတယ်နိုင်ငံတော်ကိုကောင်းဖို့အတွက်ပြောတဲ့လူရှိတယ်သူတို့ရဲ့ယုံကြည်ချက်ကြောင့် PDF ကိုထောက်ခံတယ်ဆိုတော့ပြောတဲ့မိန်းကလေးရှိတယ်အဲ့လိုမိန်းကလေးတောင်ပြောနေတဲ့အချိန်မှာဟိုယောက်ျားတယောက်ရဲ့နာမည်ကိုပေးထားတဲ့လာရောက်ဆိုတဲ့အကောင့်ကိုပေးထားတဲ့သူနော်နာမည်ပေးထားတယ်ငါကျွန်တော်ကဂိမ်းကစားတဲ့လူတယောက်ဖြစ်တယ်ခင်ဗျာကျွန်တော်ရဲ့ဘဝဖြစ်တယ်လို့ဂိမ်းကစားပြီးတော့အချိန်တွေကိုဖြုံးမယ်ဆိုအဲ့ထဲမှာသွားဖြုံးဖြုံးလေနော်ယောက်ျားအချိန်ပိုသုံးနေတဲ့ယောက်ျားတွေဒီလိုယောက်ျားမျိုးတွေကဘယ်တော့မှယောက်ျားကောင်းတွေဖြစ်လာမှာမဟုတ်ဘူးအထီးလေးတွေပဲဖြစ်မှာနော်အထီးပွေးထားပြီးတော့လဲမင်းကနွားအထီးလေးပွေးနေတော့မှပဲတနေ့တစ်ခါနမတကောင်ကနထီးလေးတွေပွေးလာပြီလို့ရှိရင်တချို့ဆိုလို့ရှိရင်ခေါင်းဆေးတာလို့ပါလုပ်တယ်လူပွဲတွေပါတော့လုပ်တယ်ဆံမြုပ်တိုက်တာလို့တာကူတိုက်တာလို့တော့လက်ကောင်းတဲ့နမဆိုတော့အဲ့နွားမကိုဂုံပြူတဲ့နယ်လောက်ကြတယ်သူတို့ယောက်ျားတယောက်ဖြစ်နေပြီးတော့မှတတိမဲ့တဲ့လူစိတ်တက်စုပ်ပွဲတဲ့လူသူတို့ဆိုကဒီဇာတိကစကားကိုလုံးဝတဲ့နိုင်ဝလောက်တဲ့ကွာလောက်ရောက်ကျွန်တော်တင်ပေးထားမယ်နော်တင်ပေးထားလို့ရှိရင်ကျွန်တော်ရဲ့အတင်းခလုတ်ကပြနေပြီဒီအတင်းထဲမှာခင်ဗျားကွန်မန့်ထပ်ရေးနေရေးလေးပြောစရာရှိတဲ့စကားကို Messenger ကနေကျွန်တော်ဖုန်းခေါ်လို့ရတယ်ပြောတဲ့စကားတိုင်းကျွန်တော်တို့လုပ်တယ်လို့ပြောနေတာအဲ့ဒီအချိန်မှာအခုအချိန်မှာစကားသလူဆောတို့တည်နေတယ်အခုမှဖုန်းမှာဗေးတဲ့လေးလို့ပေါ့နော်ဒီမှာမှဒီဗေးတဲ့ကြားထဲမှာပေါ်နေတော့မှလားတောင်ဆိုတာပေါ့အပေါ်မှာကြည့်နေတဲ့လူတွေရဲ့အပေါ်လေးတွေပေါ်တယ်
跳了一笔，妖怪嘛，比如说。啊，我阿爹嘛都没洗掉，啊，爸妈没洗掉，嘛，就那给嘛，嘛，汤面嘞没洗掉，那表面泡泡，表面点那没，给嘛都没了，给嘛起码改变了不了，就那地方也给嘛不了没。还有榴莲哪里洗的？美利坚那个的嘛，洗的榴莲嘞呗，第六呗。第六榴莲我第二路就那个哦，啊，恰恰呗，哎，那都要他拉呗，就那美术大那边做路线，他拉路线那地嘛，ZWZW 那。那说说来骗骗你们咯，最起码购买你带一点你的，那都要带来。就那美术大的没得过，店里不咋背的，就那垫背的嘞。啊，那美术大的不咋背垫背的，没大的没得咯。美术我吃的是在这里，人就拉皮嘛，美术都要把你搂背的呢。啊，那个叫我提前好，人就拉皮嘛，美术都要把你搂背的。哎，美术都要孤独搞，没落后的，谁给我洗澡了？他那个叫做，真的，哎，如果超超干的是在榴莲里呢，白萝卜那没有超干嘛的吧？在阿拉阿拉里，给，这个表就是没做大的没的了，我奶奶爸爸特别表了一下的，没大的没，就那你给我忙完的这个，我那那个库钱里表了，拿上不得榴莲洗的，还要太大了一下的，那我嘛便宜了，拿上你来拿上我就下来，那我便宜了，拿上我就下来。嗯，没大的没的，你呢？我昨天就拉皮皮去了，没多少把你搂回家嘛喽，阿达来过呢？啊，说说说这个话，就那些嘛，菜拉不到，阿刚一背下来呢。嘛，阿刚一背下来，说说一个阿刚背下来呗，说说的，我照片提出来，阿达鱼，我说的没去，我的也来去。你讲的，大家看牛牛细节咋不呢？比如说，一些他妈皮肤多的，娘的，一些大胡子都，都娘背的好，一些大胡子，啊，没他没那裤腰么高三毛的，你为啥不都 A 级都接下来了呢？大家，所以说也是你身上来的，是底下的狗狗，这老乡的起码等下他来搞那个，那就那爸妈背点乡的去，背点乡的起码，就那背点累点的，不是？等下都没表包，等下的表现，哦，等下都先没，等不了有他的路标嘛，等不有他的话，有他的钱，代表他的家去有嘛呢？来着。还得做呢，别人带的药多呢，别人别人带的，撇多没，其他的撇多，是吧？就，提供的不老的交代的搞了，然后把钱我给他退了呢。所以说的时候，我这个面到底写的哪了？就，把嘞，为啥不读 AUG 的？AUG 我，不是把啥不的漏在里边呢？多少钱了？超款不了，就都不如朋友背下的，嘛到底到底到底，阿达 AUG 我超款在读的，我交的。没生产嘛，这个表没拿呢，就那没生产的啥宝贝没你的，啊，再不的都没宝贝没我呢，再不那没努力，再的也心里的宝贝不，都说个钱还留给我呢，给说说我啥不他那边，那说说就啥不他的，还得说说的，哦，说说的两点咯，别的说话哪里没弄的，没收，哦，七点是六十元，然后因为就我超款了啦，没收超款哪里，啊哪里？就是嘛，电费的管了，我地表没有自家表的路线，我表的路线了，娘了，他有点电费接嘛呢？哎，最多的我一天到晚的电费呢，是喏，跟那个十块五包了一段嘛，最多的我电费的呢，地方嘛嘛，你要的 AUG 什么一天，最多嘛包的，哎嘛，不要太点他的呢，啊，没打的没的你那个，人就嘛，啊，没速度。啊，没收过木炭比较，在几步做为了的，因为快靠到哪里，把你要洗的来了。啊，没收那么个，都差比较。我碰到腰那了，踢腰那了，特别腰那了，把门底了。我没信，没有没有说了，没信那么薄。没收那么都差着，但不也没有没有留在这里哇？哎，留这个，没收出来，把里面我高那压力留里来了，那里有地差价比完了。差高那一些就先差价比了呀呢？哎，快靠到哪里？没做过啦，都差你的。啊？哎，我叫嘛，你叫朋友嘛，你嘛电他的那个阿 Q 群里嘛，阿婆嘛进你的你过的，他妈的记录线，这几呢嘛电他阿贝的，那哎呀，我叫嘛三点我叫嘛三点六，票比六六下这个，那。
ဘေးကိုလွှဲပြတယ်ဒါပဲပေါ်တော့ဘယ်ချက်မှပြန်တော့ရယ်ရှားလမ်းนี่ပြန်ပေါ်လာမှာเนาะအမလက်ပြီးမိကပါเนาะလက်ပြီးမှာကဘယ်တော့ပဲအမုန်းကြီးသူ့မုန်းမှာရင်ကိုဖွဲအသေးပေးလဲမလူသားပါလေဟာအဲ့ဒီတစ်ချိန်လေးအောင်ရေးထားတယ်ဟိုလည်းလိုပဲသိပြီးဟာเนาะเนี่ยซวยๆซวยๆเมสเซนเจอร์นี่แหละสาโพท่าได้กว่าถ้าจนดูดีกูสาเมื่อเว้ยสิดาบ่เนาะสาเมื่อเว้ยสิดาเลยกว่าเป็นมาสาเมื่อเว้ยสิดาสาโพท่าไอ้ลูกโพท่ามาแฟเยดอมาแฟเยอปี้บีอเวยอปี้บีเนาะมาบล็อกท่าเลยเทมั้ยบล็อกโพด้วยก็จนมาเฉยซ้ําว่าเลยบ่เนาะดูชื่อดิโกดิโลเนียไปดาโกเนียมาอยู่ผู้โหรจริงไอ้เนียโกโหตรุเนี่ยมาตันเนาะไอ้แฟซิปี้ย่าดาบ่เนาะมาเจียวเต็มไปท่าเนาะเต็มไปท่ามาชื่อออกปี้บีตัวเอพงศ์นี่ก็ยุทธยาจีเล่นล่ะเนาะอ๋อตะเกปั๊บๆพอดีเนี่ยจนน่ายอกลาล่ะไม่ดีกว่าจ่าล่ะเตี่ยวแท้นี่เราปั๊บๆพอดีน่ายอกลาพงศ์นี่ยุทธยาจีเล่นล่ะเล่นอย่างนี้ไอ้เราไม่ใจจ่าล่ะแกบลูไปพี่อ่ะเราဘယ်လိုဖြစ်တာဟမ်ကြောက်တာမဟုတ်ပါဗျာသူချစ်လို့နေပါဘောနော်ချစ်လို့နေပါဒီမှာစာဖို့ထားတယ်မဖတ်ရတော့နဲ့တော်တော်ဟိုဇွဲဇွဲတယ်ငကြောက်နေတယ်ခဏနေလို့ရှိရင်မင်းတို့စကားပြောခွင့်မပြုတော့စကားပြောခွင့်မပြုတော့ဒါလို့နောက်ထပ်ပြီးပြောပါအမေစုတို့ကကုစုကောင်းမှုလုပ်ပေးတဲ့ခွက်ခေါက်တွေရှိလာတော့နော်ဘာလဲ we support to NUG တဲ့နော်ကျွန်တော်ကကတော့မတွေ့ဘူးဗျာနော်ကတော့မတွေ့ဘူးအင်ဂျီခွက်ခေါက်သောင်းသားတွေကိုကျွန်တော်ခေါ်နေတာအမေသားသမီးတွေကိုခေါ်နေတာနော်အမေစုသားသမီးတွေတရင်လဲကျွတ်ပြီးကတော့မတွေ့ဆိုတာကတော့ကျွန်တော်မရေအကောင့်ထဲမှာဟိုဓာတ်ပေါက်တွေချက်နေတာသူပင်ပန်းနဲ့ဓာတ်ပေါက်တွေကိုရှေ့မှာခွက်တွေအများကြီးနေတယ်နော်ပကံနေပကံနေကတော့ပကံလက်ခွက်တွေလားမသိအဲထဲမှာအများကြီးနေသူရှေ့မှာထည့်နေဆိုတော့တွေ့လိမ့်တယ်ကျွန်တော်တော့အဲ့အကောင့်လေးနဲ့ဟိုအသေးသွားပေးထားပြီးတော့အကောင့်ပြတ်သွားပြီဆိုတော့အသေးတစ်ခုပြန်ရောသွားတာပေါ့နော်အကောင့်ပြတ်သွားပြီဆိုရင်တော့ကျွန်တော်စာရင်မရှိတော့အဲ့လိုလည်းရှိသေးတယ်ဒီကနေ့ဒင်းကျော်လာပြီမှာအမေစုရဲ့နာမည်ကိုအသုံးချပြီးတော့ခွက်ခေါက်တောင်းထားတဲ့တောင်းစားတွေအမေစုအတွက်ဘုံကြီးเจ้ามาဆွန့်သွားပို့တာရှိသလားခရီးရန်เจ้ามาအသိန်းတော်ရမုံမူအတွက်သွားထည့်တာရှိသလားပလီကိုเจ้าတော်မှာအလှူစင်းလာတွေသွားထူတာရှိသလားအဘိုးဘွားတွေထူတာရှိသလားဟေနူเจ้าတော်မှာသွားပြီးတော့ခေါလောင်းတီးပြီးတော့ပတ်ဆံလူသွားထည့်တာရှိသလားရှိလို့ရှိရင်တော့အမေစုသားသမီးတွေအနေနဲ့ချပြပေးပါသူတို့ဆိုတော့ချပြပေးတယ်နော်ဝီစတန်ဝဲဒေါ်အောင်ဆန်းစုကြည်ပဲဘာကြောင့်မလို့ကျွန်တော်ဝီစုတဲ့စကလုံးသုံးတာလဲကျွန်တော်ကဒေါ်အောင်ဆန်းစုကြည်ကိုအကာအဝယ်ပေးတယ်လို့ဒေါ်အောင်ဆန်းစုရဲ့ညဉ့်ဉန်းရေးကိုလက်ဆင့်ခံယူသလိုမျိုးနိုင်ငံတော်အစီအမံအုပ်ချုပ်ရေးကောင်စီကအမေဒေါ်အောင်ဆန်းစုကိုကောင်းကောင်းမွန်မွန်ထားပေးတယ်ကောင်းမွန်ကျွေးပေးထားတယ်ညဉ့်ဉန်းတဲ့နေရာမှာထားပေးထားတယ်အင်ဂျီခွက်ခေါက်တွေကတော့ဖနှောင်းနဲ့တင်ပါတသားတဲ့ကြောင်ပြေးတာအရေးကြုံပြီးဟေးတက်လုံကောင်းမှဟေးအဲနောက်ကျတဲ့6ရောက်ကတော့တစ်ဆက်ပေါက်ပဲဆိုရင်ကြံနေတဲ့လူတွေကိုရန်လောက်တာနောက်အခုထိုင်းနိုင်ငံမှာကြံနေတဲ့လူကအမေရိကန်ကနေလမ်းရန်လောက်ရဘယ်လောက်ထိရှက်ဖို့ကောင်းလဲအမေစုသားသမီးလို့ပြောတဲ့လူတွေဘယ်လောက်ထိရှက်ဖို့ကောင်းလဲစိတ်ဓာတ်တွေဘယ်လောက်ထိထုတ်ပဲ့တော့အမေသားသမီးတွေသူရဲ့သလားဟေးဆိုခိုးကြောင်ခိုးနဲ့လောက်တဲ့လူတွေအဲအဖိုးရွယ်တွေကိုအဖွားရွယ်တွေကိုခိုးတတ်တယ်ညဘက်တကောင်တော်လဲမှာခိုးကြောင်ခိုးနဲ့သွားတတ်တယ်လူလိုသူလိုမပြောရဘူးအမေရိကန်မှာရှိတဲ့လူတွေလည်းမျက်နှာပြမပြောရဘူးတော်လိုင်းကြီးနိုင်ပြီးပြောတော့ပုံနေတယ်အခုလည်းပဲပုံနေတယ်ပုံနေကြပြီလေခွေးပြွက်ပြေးပြီးတော့အမေစုတို့ကလုတ်ပေးကြအောင်မပြောရကြအောင်ဟင်ဒီမှာအသေးလေးတွေပေးတယ်ကြာဒီလောက်ထိချစ်ဖို့ကောင်းတဲ့လူကြာသူတို့ဆိုအသေးလေးပေးတယ်မင်းတို့ရည်စားပေးတာဥမာဘာလို့ဘယ်လိုလဲမသိဘူးနော်ဟိုမင်းရည်စားထက်ကိုငါပူချစ်အမေမိဘထက်ကိုငါပူချစ်ဆိုတာအဲ့လောက်ချစ်တဲ့လူနဲ့တွေ့ရဒီကောင်တွေပြေးပြီဟမ်ဒီလိုဆိုချစ်ကြမ်းတာမခံနိုင်တဲ့လူတွေတော်ဆိုးတဲ့လူတွေနော်တော်ဆိုးတဲ့လူတွေ